ဒီကြောင်ကတော့အရင်တော့ရောင်းမကောင်းတော့အရင်တော့ရောင်းကောင်းတယ်ဒီနေ့ကိုလည်းတော့မရောင်းအောင်ဆိုရင်9စုံ10စုံ10စုံ10စုံကျော်လေးရောင်းရတယ်အခုနောက်ပိုင်းတော့မှဒီနေ့ကိုတစ်စုံ2စုံရောင်းဖို့တော့မလဲလျှောက်နေဒီနေ့ကုန်6မှသာတစ်စုံ2စုံအဲ့ဒါမနေ့ကဆိုတစ်စုံမရောင်းရတယ်ဒီနေ့ကဆို3စုံဘိုးရတယ်ဖွာကိုဘကိုလှုပ်စားမှစားမဲတာစားဖို့ရှိတာလေကိုဘကိုလှုပ်မစားလို့ဘာသူကတွေးမလဲအဲ့လိုရှိတယ်လေဒါလေးက1ယောက်200ပေါ့စေတနာချီတော့လဲသူများ900ပေးခြင်းလေးသွားတယ်1000ပေးခြင်းလေးသွားတယ်ပေါ့အဲ့လိုမျိုးပေါ့ဟိုပုံမှန်တော့ပြောမရပုံမှန်တော့ပြောမရတခါလေးနဲ့3တောင်နဲ့ပြီးခြင်းပြီးတယ်တခါလေးလည်း9တောင်နဲ့ပြီးခြင်းပြီးတယ်အဲ့လိုလက်ကြီးလေးစီစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ညမကတနေ့ကုန်သွားလာလှုပ်ရှားနေတဲ့လူတွေကိုနှစ်သိမ့်အပစ်ကပြောသားပြီးတော့အဲ့ဒီလူတွေကနောက်ထပ်လူတွေကိုဘယ်လိုအပစ်နှစ်သိမ့်ကပြောသားမလဲဆိုတာကိုလိုက်လိုက်မြင်သွားမှာပဲဖြစ်ပါတယ်စောင့်ကြည့်ပေးကြပါဦးဟုတ်တယ်နာမည်ဘယ်လိုခေါ်လဲနာမည်ကအောင်ဖြူရှက်အောင်ဖြူဟုတ်အောင်လို့ဟုတ်ဒီလိုဒါရောင်းတာဘယ်လောက်ကြာပြီလဲဒါရောင်းတာဆိုတော့ကြာပြီပေါ့နေ့လက်ကြည့်နေပြီနှစ်နေ့ချင်းနေတော့ကြည့်အော်ဘယ်နည်းရှိနေကြည့်ပြီလားမိမအောင်ရှိလားမိမရှိတယ်သားလေးတယောက်ရှိတယ်တူဦးတော့သားလေးလားသားလေးတူဦးလေးတော့သားလေးတော့ဘယ်နဲ့တန်းရောက်ပြီလဲgrade 5 grade 5ဆို4တန်းပေါ့5တန်းပေါ့နောက်ဒီနောက်တော့အော်5တန်းဒါရောင်းတာဘယ်နဲ့ရှိပြီဆိုတော့လေဒါရောင်းတဲ့အတွေ့အကြုံနည်းနည်းပါပြောပြပါလားအတွေ့အကြုံကတော့အရင်တော့ရောင်းမကောင်းတော့အရင်တော့ရောင်းကောင်းတယ်ဒီနေ့ကိုလည်းတော့မရောင်းအောင်ဆိုရင်9စုံ10စုံ10စုံကျော်လေးရောင်းရတယ်အခုနောက်ပိုင်းတော့မှဒီနေ့ကိုတစ်စုံ2စုံရောင်းဖို့တော့မလဲလျှောက်နေဒီနေ့ကုန်6မှသာတစ်စုံ2စုံအဲ့ဒါမနေ့ကဆိုတစ်စုံမရောင်းရတယ်ဒီနေ့ကဆို3စုံဘိုးရတယ်အဲ့လိုအခက်ခဲအချိန်တွေလည်းရှိတာပေါ့အခက်ခဲတဲ့အချိန်ရှိတာပေါ့အဲ့လိုမျိုးအခက်ခဲအချိန်တွေဘယ်လိုများကြော်ပြခဲ့လဲဒီလိုပဲပြန်ရတာပဲလေရောင်းရတဲ့နေ့ရောလေရောင်းရသလိုအိမ်ကမိမသုံးမှုပေးလိုက်တာပေါ့မရောင်းရတဲ့နေ့ရောလည်းမရောင်းရသလိုအားတော့ကြီး9000 1000ကြီး1000 3000ဒါပဲအခုလိုမျိုးကုန်စည်နှုန်းတွေတက်နေတဲ့ခေတ်ကြီးမှာအဲ့လို9000တသားကလည်းဘာမှတန်မိုးမရှိတော့ဘူးဘာမှလို့မရဘူးပလေးမို့ဘိုးပဲရှိဒါပေမဲ့လည်းကိုမှရှာလို့မရတာနေရတော့ရသလောက်နဲ့ရောက်အောင်တော့ရတာပေါ့အဲ့လိုအချိန်မှာလည်းဦးလေးဈေးမရောင်းရအောင်9000တသားမရောင်းရတဲ့အချိန်မှာစိတ်ထဲမှာဘယ်လိုခံစားရလဲခံစားရတာပေါ့ဒီနေ့အိမ်ပြန်လို့ရှိရင်ဒီ9000ဘာမှလုပ်လို့မရဘူးလုပ်လို့မရဘူးဆိုမှလည်းကိုမှရှာလို့မရတော့ပြန်ရတာပဲအဲ့ဒါနဲ့ပဲလောက်အောင်သုံးတော့အဲ့လိုမျိုးအားတော့မရှိပါဘူးဒါပေမဲ့အိမ်မှာဟိုဆန်နေပါလေစီပါလေဝယ်ပြီးစားလေးတော့ရှိတော့ဒီ9000ဟင်းလေးရတယ်လေပဲပေါ့အဲ့ဒါပေးမဖို့နဲ့200တက်ပဲပေါ့ဟာပဲနဲ့9000ပိုင်းလေးကတော့ရှားပါတယ်လည်းဆို1000ကျော်တော့ပါတယ်ဒီမနက်ပိုင်းနဲ့ပန်းရောင်းတယ်ဆိုတော့မနက်ပိုင်းပန်းပြည့်ရှိတဲ့အတွက်ဒီနေ့ချင်းသေးရတာနောက်တဲ့အပူများထွက်မလာလို့ဒါအပူရှားရောပြောမှဆိုရင်တော့ပန်းရောင်းတဲ့မြက်ကဒါမနက်3မိုးရပါပြီစားဖို့တော့ဖို့အင်းက3မိုးရပါပြီတနေ့ရောင်းအောင်9000တသားမွဲထားပါဦးတလားဆိုလို့ရှိရင်ဘယ်လောက်ရှိပါလို့ထင်ပြီဟော100 9000မှာတစ်လားမှာ3သိန်းခွဲပဲရပါလေ100 9000ဆိုဘာမှဘူးလို့မရဘူး3သိန်းခွဲရတရက်တစ်လား3သိန်းခွဲမဟုတ်ဘူးအင်ရသားကျောင်းသားကတော့တစ်လားကိုသိန်းကျော်ရှိတယ်အင်ရသားကိုပန်ကျောင်းမှာထားရတယ်တယောက်တည်းမွေးတာလို့တယောက်တည်းမွေးတာတော့မြေတော့မြောက်ပေးရမယ်လေအဲ့လိုဒါမနေ့ပိုင်းပန်းမြက်ကတော့1000ကျော်အဲဒီ2000ကျော်ပန်းစည်းကြည့်ရင်တော့9000 1000တော့ရဒါထက်ရောင်းတယ်ဒါထက်ရောင်းဒါလည်းအမှန်ရောင်းကောင်းရဲ့နေ့ဆိုဒါ3000လောက်ထိရတယ်ရောင်းမကောင်းတဲ့နေ့ဆိုတော့ဈေးပေါင်းနေဆိုတော့ဗျာမရောက်ပြန်သွားတယ်အဲ့ဒါကမနေ့ပိုင်းပန်းမြက်ရှိရတဲ့အတွက်ခံလာတယ်လေဒါကြီးပဲတလို့ပဲလုံးမယ်ဆိုတော့မကြိုက်ဘူး
ဈေးပေါ်ရရရှိတယ်နှစ်ခုရောင်းမှာနှစ်ခုရောင်းရင်2000ပဲရမယ်နော်အရေးပဲလိုက်ရင်ကိုသမင်းဝစားတာနဲ့ရေဝတောက်တာနဲ့ပွန်းစားတာနဲ့ကော်ပီတော့14,000နဲ့အဲ့ဘက်2000ကပြုတ်တကယ်ပြုတ်တယ်တကယ်ဆိုင်ကော်ပီတစ်ခွက်1000လေကော်ပီ1000မာပြီးရဲ့အခု900 1500မနေ့တစ်ခွက်ညတစ်ခွက်3000ဖြစ်တယ်အဲ့မိနစ်ခါတော့တိုင်း9000တခါပြင်4500လဲပွဲရ900 9000အဲ့လိုကို2000ကဘာမှလုပ်လို့မရဘူးဘုံ2000ကဘာမှမလုပ်လို့မရတာဒါကြားထဲမှာတော့ဟိုလို့ဒီလိုမပါသေးဘူးဟိုလို့ဒီလိုတွေပါထည့်ထွက်လို့အိမ်တော်မစံကြားမှာမပါဘူးအဲ့လိုရှိတယ် တခါတလေမှာအဲ့လိုမျိုးကိုဒီလိုမျိုးလုံးနေတဲ့အချိန်မှာစိတ်တက်တွေပါကြာမျိုးပါရှိလား မရှိပါဘူးသိနေကြတာမရှိဘူးလို့ဒါကိုပိုင်းလုပ်နေရတာလေဒီမှာကိုလည်းတော့မရှိဘူးကိုရောင်းရင်ရောင်းနေမြောင်းနေထိုင်နေတာပဲသိနေကြတာတော့မရှိ အခုလိုမျိုးပေါ့ဦးလိုမျိုးပေါ့တခြားသူတွေရှိခဲ့ဆိုရင်သူတို့ကဘယ်လိုမျိုးစကားမျိုးပြောကြတယ် ဘူးဒီလိုဒီလုံးကိုလုံးမယ်ဆိုတော့ဇွဲရှိမှရမှာတနေ့ကုန်ရှောက်နိုင်မှသာလည်းရောင်းအောင်ပါလေတပတ်လောက်ရှောက်ပြီးမရောင်းအောင်ဆိုပြီးထိုင်ရင်လို့ကတော့ရိုက်မသွားမှာမရောင်းအောင်ရှောက်နိုင်မှရတာဒီလိုပါမိဘတယ်မှာတော့ရှောက်နိုင်မှမရှောက်နိုင်မရောင်းအောင်ဒီကရှောက်နိုင်ဖို့ပဲကိုကြီးခုရှောက်တယ်10နိုင်ထိုးအောင်ရှောက်တယ်သမင်းစားခြင်း12နိုင်ရောက်ပြီအဲ့တော့မှတစ်ခါနားတယ်သမင်းတော့စားတယ်တနိုင်ထိုးပြီးစားတနိုင်ထိုးပြန်ရောင်းတယ်တော့ရှောက်ရောင်းတယ်မနာဘူးနားရင်လုံးဝဖြစ်ဘူးဒီလိုကမိဘတယ်မှာရောင်းတဲ့ဈေးတယ်မှန်သမျှ၄-၅ပိုက်လောက်ရှောက်ပြီးတစ်ခါနားနေမယ်ဆိုရင်မရဘူးတနေ့ကုန်ရှောက်နိုင်မှဒီဘက်တော့ကရှောက်နိုင်မှရ ကျေးဇူးတင်ပါတယ် 哇မောနေပြီလား ready လေးပါတော့ပါ အော်ရပါတယ်တမီးအမ တမီးခေါ်ပြီး အိုးရေလားဝိုင်းလေးနဲ့တောက်လေးခေါ်ရဲ့ဒီရ ready တောက်ပြရအောင်တမီးကမေးမလေးနဲ့မေးချင်လို့ရလားဖွာအဆင်ပြေလားမေးချင် တမီးဗာမေးချင်လာလဲဆိုအခုအိမ်မှာမိသားစုရှိလား မရှိဘူး အော် ဟုတ်တယ် အဖေတယောက်တည်းအပြိုကြီးပေါ့အားဆို ယူရီတော့မဟုတ်ဘူးအိမ်နောင်ကရှိတယ်အိမ်နောင်ကပြည့်စည်တာတုံးနေရှိ အော်တာသမီးရော ဒါသမီးကမထွန်းကားတာမရှိတယ်ဒါလေးကဖွာဆေးဖို့လေးစားဖို့လေးပေါ့ ဟောဒါလောက်တာကြားပြီလား အိမ်နောင်ပြည့်စည်ပြီးတော့ခြေထောက်တွေမတန်တော့အဲ့ဒါပဲလောက်တာတော့တုံးနေရှိဘုရားအဲ့လိုနေတိုင်းတော့ရှိပါတယ်နေတိုင်းတော့ရှိတယ်မိုးဆိုရင်တော့ဘလိုပဲပေါ့မနေ့ပိုင်းလေးလာလိုက်တယ်ပေါ့မိုးရွာရင်ပြန်ပြေးတယ်ပေါ့ပြန်ပြေးတော့လေခြေထောက်ကမချောင်းနိုင်တော့ပြုံရငှားပြီးပြန်သွားလိုက်တယ်ပေါ့ကားမိုးလေးရတယ်ပြီးတော့ပေါ့ဒါလေးလည်း2000-3000လေးရတယ်ပေါ့ အဖေကဘယ်လောက်ရှိသွားလဲ 90နှစ် ခဏစမ်းအော်တော့အသက်ကြီးနေပြီပေါ့ရှောက်လည်းမတန်တာမဟုတ်တယောက်လည်းရှောက်သွားနေရတော့ အော်ဖွာကိုဘကိုလှုပ်သားမှစားမဲတာစားဖို့ရှိတာလေကိုဘကိုလှုပ်မစားလို့ဘာသူကကျွေးမလဲအဲ့လိုရှိတယ်လေဒါလေးကတစ်ယောက်200ပေါ့စေတနာရှိတော့လဲသူများ900ပေးခြင်းလေးသွားတယ်1000ပေးခြင်းလေးသွားတယ်ပေါ့အဲ့လိုမျိုးပေါ့ဟိုပုံမှန်တော့ပြောမရပုံမှန်တော့ပြောမရတခါလေးနဲ့3-400နဲ့ပြီးခြင်းလေးရတခါလေးနဲ့9000နဲ့ပြီးခြင်းလေးအဲ့လို ဟိုအဲ့နေ့နေ့အကြာကြီးလူများနေထိုင်လို့လေ အရွယ်ကောင်းတော့ကတော့အဖွားကဈေးရောင်းစားတယ်ဟိုသူကြတော့ဒီခြေထောက်တွေမလဲနိုင်မလှုပ်နိုင်တော့မလဲနိုင်မလှုပ်နိုင်ခေါင်းလည်းမရွက်နိုင်အဲ့ဒါကြောင့်မို့လို့ဒါလေးနဲ့အဲ့လို ပြမလိုက်တာပေါ့လေဖတ်စီ အော်ဒီလိုပေါ့တမီးရဲ့နော်လောကထံတော့ကြံ့ကြံ့ခံရမှာပေါ့ဟုတ်တယ်အဲ့လို
ဟာဘိုးသားမျိုးမှမလုံနိုင်ဘူးများလို့တွတ်လဲမတွားနိုင်မလားနိုင်တော့နော်တခါတလေလဲဒီလိုကိုအကူတော့ကိုเจ้าတရားနဲ့ကိုပေါ့ဒီလိုပဲဖွာတရားနဲ့ပဲနေတယ်ကိုเจ้าတရားနဲ့ကိုပဲအဖွာအော်နင်းလုံးမနင်းသားရမယ်နင်းရှာမှနင်းစီဘဝကရမယ်နင်းမရှာနိုင်ရင်နင်းဘာမှမရှိပါလားဒီလိုပဲကိုအားကိုတင်တယ်အဲ့လိုဘွားဥပုပ်ဒီလာလဲအပြတ်မခံဘူးပေါ့နော်အဲ့လိုလဲနေတယ်ငွေကြရင်တော့လဲတရားခံဝင်ဖြစ်တယ်ပေါ့အဲ့ကြားတော့မဝင်ဖြစ်ဘူးဥပုပ်တော့ပဲဒီလာလေးနဲ့ပဲနေတယ်ပေါ့နေရင်နဲ့လုံရင်ကြရင်အဲ့လိုပေါ့ညနာလဲဘာမှလုပ်ပြလဲမကြည့်လုံးနိုင်ဒါတမီးလည်းမရှိဘူး ဆွေမျိုးတွေရော ရွှေမျိုးတွေနဲ့လူခေတ်ကြီးမှာတမီးရဲ့ဘလူကထောက်ပံ့နိုင်မှာဘလူကကြည့်နိုင်ဘလူမှမကြည့်နိုင်ဘလူမှလည်းမထောက်ပံ့မှာလည်းလူကြီးမှလည်းလက်မပြကိုကရတာလေးနဲ့ပဲထင်းသိလိုက်ရတတ်တော့ဘဝဒီလိုဒီကံပါလာလို့ဒီလိုနေရတာပေါ့နော်ဒီလိုပဲတရားနဲ့ပဲခွာနိုင်တဲ့လောက်တော့လူပါလားဘဝဒီတလုပ်ပဲရှိရလေလူများတောင်းတဲ့လူရင်ဘဝ1000လောက်တော့လူနိုင်လူများတိမ့်တဲ့လူရင်ဘဝ1000လောက်တော့လူနိုင်တယ်ပေါ့ဟုတ်လို့လူများလို့တိမ့်လက်ချီမမှန်ထောင်လိုက်ချီမမှန်ကိုနိုင်တဲ့လောက်အာရုံပြတ်ပဲထူလိုက်တယ်အဲ့လိုဘဝလည်းတော့ငါအတွက်တလန့်မရှိတော့တယ်ငါဘာသိဘဝမှာမမက်ဘူးငါအတွက်တလန့်မရှိတယ်ငါပဲဖွာနေတိုင်းတွေးတယ်နေတိုင်းစဉ်းစားတယ်အေးငါတရားရှိတဲ့တရားနားတယ်ကိုဒီလာသမားတွေမြင်တယ်နော်ဥပုပ်ကတော့နေမှုဆောင်ပေါ့နော်အဲ့လိုမျိုးပရိစိတ်နဲ့ပရိယဒီနေရာရောက်နေဒီနေရာရုပ်ပတ်ပြီးကိုတတ်တရွေ့မှတ်တရွေ့ပေါ့ရုပ်ပတ်ပြီးပရိစိတ်နဲ့အဲ့လိုပဲလုပ်ဟုတ်ဒါလေးလုပ်ရင်းနဲ့ပေါ့နော်ကျေးဇူးတင်ပါတယ်ဘာလို့လဲဘာလဲမောဝအေးလေးပဲတောက်လိုက်ပါဦး အေးပါတမီးလေးပါအေးပါအပြည့်ပါလို့ရတာမနာမည်ဘယ်လိုခေါ်လဲ ဟိုတွေးမှ အဲ့မမိသားစုတွေပါရှိတယ် ချီရနေ မမအကြီးဆုံးပေါ့ ညီမအမြင့်ဆုံးပါ အော်အငယ်ဆုံးဒါမုတ်လိုက်ရောက်တာတတမလောက်ရှိနေ အမ3လလောက်ပဲရှိ ဟို3လောက်ပဲရှိသေးရလားအမေဒီခေတ်မှာအဲ့လိုမျိုးအလုပ်တွေရှားပါနေခေတ်မှာဒီလိုမျိုးမုတ်လိုက်ရောက်တာဆိုတော့မမအနေနဲ့ဘယ်လိုမှမခံနိုင်ရဘူး အလုပ်တွေရှားပါနေတဲ့အချိန်ဆိုတော့ဟိုတွေ့တာဒါလေးကိုအစင်ပြေတော့လေခဏလောက်လိုက်တာပေါ့နော် ဟိုဒါလည်းပါပေါ့ကိုယ်စီးပွားရေး ကိုပိုင်လုပ်လေးဆိုတော့လေအဲ့လိုမျိုးပြီးတော့ကိုဝင်ဝင်လေးနဲ့ကိုမြင်နေရရင်လေကြည်နေတာပေါ့နော်ကိုလောဘလေးနဲ့ကိုလေနောက်မှမိသားစုလည်းရှိသေးတော့လေအဲ့လို အဲ့လိုမျိုးမိသားစုတက်တောက်ခံနေရင်းနဲ့လေစိတ်သက်ကြရမျိုးပါရင်မျိုးရှိလား ရှိတာပေါ့အရင်ရှိတာပေါ့ဒါပေမဲ့ကိုလုံးမဖြစ်မှာပေါ့နော် ဘလို့ရင်းတောက်ခံခဲ့တယ်ပေါ့အဲ့လိုမျိုးအတွေ့အကြုံတွေပြပြပေးရဲ့ ဒီလိုမျိုးရှိလဲဆိုတော့ပြင်မှန်းတာတော့အခါမှမလုပ်ဘူးဒီလုပ်ကိုနေရအငယ်ဆုံးနဲ့ဆိုတော့နင်းဖက်ပဲနေခဲ့တာလေကန်တေကအကြောင်းဒီလိုလုပ်တော့ပြင်မှန်းနဲ့အရင်နဲ့ဒါပေမဲ့ပြင်မှန်းလို့ဖြစ်သေးဘူးနော်ငါလုံးမရလူရရှိပါ ကိုချင်းစားပါတယ်မမကိုလည်းအခက်အခဲတွေလည်းအများကြီးကြော်ပြတ်ခဲ့ရတယ်ဆိုတော့မမလိုမျိုးနောက်ကြုံမဲ့သူတွေပါရှိလို့ရှိရောဘယ်လိုမျိုးအပေးစကားလေးပြောချင်လဲ စူးစမ်းပါပေါ့နော်ဘာလို့လဲဆိုတော့ဟိုဖြစ်တယ်လေ
ဟိုတမအာစီဝါကြကြနဲ့အလုံးမျိုးရှိလို့ရှိရင်ပေါ့နော်ကိုအောင်ကိုကြိုးကြိုးစားစားလေးနဲ့လုပ်ဖို့ဟိုကပြောချင်တာပေါ့နော်ကလေးလေးတယောက်လည်းရှိရင်လေအိမ်အောင်ပေါ့နော်အကွဲပေါ့အိမ်အောင်ကွဲပေါ့ဖြစ်တာ3လလောက်ရှိ အော်ခက်ခဲအများကြီးကြုံရတာပေါ့ ကျေးဇူးတင်ပါတယ် ငိုနေရနော် ရတယ် ကျေးဇူးအများကြီးတင်ပါတယ်ညီမလည်းမမဘူးနေကြဟဲ့ပါလေ ဒီနေ့စီစဉ်လေးကတော့ဒီလောက်ပါပဲလူတိုင်းမှာအခက်အခဲမှန်သမျှဆိုတာရှိပါတယ်အဲ့အခက်အခဲမှန်သမျှတွေကိုကြော်ပြနိုင်ဖို့အတွက်စိတ်ဓာတ်ကတန်မာနေမှပဲဖြစ်ပါဗီဒီယိုကိုကြည့်ရှုနေတဲ့သူတွေအတွက်ကိုလည်းစိတ်ဓာတ်ကိုကြက်ကြက်ခံနိုင်အောင်ထားလာပါညီမကိုယ်တိုင်လည်းသူတို့ရဲ့ဆရာရခဲ့တဲ့သင်ခန်းစာတွေယူပြီးတော့စိတ်ဓာတ်ကိုကြက်ကြက်ခံနိုင်အောင်ထားနေပါတယ်ဗီဒီယိုလေးကိုကြည့်ရှုပေးရတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ် channel လေးကို like and subscribe လေးလုပ်ခဲ့ပေးကြပါဦးဗီဒီယိုအရှိကိုတော့ YouTube channel လေးမှာတွားကြည့်ရှုနိုင်ပါတယ်ညီမကတော့မိုးပဲဖြစ်ပါတယ်